ဘာလွင့်နေရကျွန်တော်တို့ရဲကိုရဲနောင်မှာဝေးပါတယ်ဗျအားလုံးပဲလက်ဝမ်းပါဗျာနော်လက်ဝမ်းမှာโอเคပါမင်္ဂလာပါဗျလက်ဝမ်းပါအောင်းနေရနော်အပတ်ကိုထည့်တာကြတော့ကျောင်းစရာကောင်းတယ်ဗျာကျောင်းစရာအော်ဟုတ်တယ်နော်ဝမ်းတက်ပါဘာကတော့မာယာများနေပြီနော်ဟုတ်တယ်အပတ်ဘာကြောင့်လဲဟုတ်ကဲ့ပါကိုသူကမကောင်းတဲ့အပတ်ရှိလားဒီပတ်တော့တော်တော်ကောင်းနေတာဝမ်းလက်ပါဗျာနော်ဘယ်နှမရရတဲ့အိမ်နေဆရာလေးကန်ကောင်းပါသေးတယ်အခုပြောနေတာကိုနာမည်ပြပါလားတဲ့အာကာပါအဲဆဲမောနာမည်မေးပြီးတော့ကောင်းနေဝေါ့အာကောင်းနေဗျာကျောင်းကျန်ထည့်ရတဲ့ကောင်းနေနော်အပတ်လိုက်တယ်လည်းကောင်းနေဗျာဒီကရက်က၄ပြည့်လောက်ကြီးတယ်နော်၆ပြည့်လောက်ဆိုဘယ်တော့မှမပြောင်းဘူးပေါင်းပါလေဗျာဟိုချတဲ့ဟေးဝေးပေါင်းပါလေဗျာနော်ရောက်ပွဲပါဗျာဒီပွဲကတကယ်ညသားအဆုံးနေနဲ့ကြည်ညာပဲနော်ဒါကတော့ချက်ပြန်ပွဲပါပြီးရင်တော့ကျွန်တော်တို့ခြိကုံနဲ့ခြိဝင်ပွဲရှိပါတယ်ဗျာဟုတ်ပါတယ်အခုမင်္ဂလာပါနော်ဝမ်မတူကင်မင်္ဂလာပါဗျာသူမင်းမစားရသေးပါဘူးဗျာ။ဘောလုံးကဘမပွဲပါ။ဒီကွင်ကျက်ပြန်ပွဲ။ဟောချင်းဘောဗျာအောက်ပိုင်းကျက်ပြန်ပွဲ။အဲကျွန်တော်ဝေးကီဘီနဲ့လောင်းလို့ရပါပဲနော်။ဘက်ကနာဝိုက်ပြန်နော်။ကိုထူးလူကြီးမှာလောင်းလို့ရတာသူဂျူလဲတယ်မလို့ပြန်နော်။အာရရတော့ဟုတ်ကဲ့ပါ။ကောင်းလေနော်အပတ်ခြေကွန်ချော့တင်ရတကယ်ကောင်းပါဗျလန်ထွက်နေအကောင်းတော့ဟေးဖြစ်သွားပြီနော်အော်ဖြစ်သွားပြီဝမ်းအော်ဖြစ်သွားပြီနော်ကျွန်တော်ခြေဝင်ခြေဝင်ချက်ပြန်ရမာယာရီတာဝန္ဒနာခြေတွေ့မိနေရဖြစ်ပါလေနော်ကျွန်တော်တို့ဆိုတော့ခြေဝင်မာယာထည့်ရမပြောနဲ့တော့တလုံးချင်းတော့မလဲခတ်နေရပြီ။တို့အထူးကန်းကြည့်တယ်ကွာ။အေးအေးအေးညနေတော့ညငါးသိန်းလောက်အနှုတ်နိုင်ပါလား။ဝမ်းအော်ပါ။ကျေးဇူးလေး။မင်းပြောနိုင်ပါလား။မင်းအဲ့မငန်းငန်းကြီးရပါ။ဟုတ်ပါလား။ဆိုတော့လည်းရှင်းသားပေးတယ်။ဟုတ်ကဲ့ပါ။ကျေးဇူးပါပါနော်။ဒါကတော့ကျွန်တော်တို့ဘိုးတော်ဖန်ယောက်ျားလေးရဲ့စော်ကြီးနှုံးနဲ့တက်တာပါပဲ။တစ္ဆာထုံးစီဇန်ရဲ့ရှင်းခွင့်ပါပါနော်။ရှင်းသားပေးတဲ့ကိုကျေးဇူးပါဗျ။ဟာကုနာကြီးမနောက်ပါနဲ့ဗျာဟာကုဟုတ်ကဲ့ဆရာလေးဖိုက်တင်းအားပေးနေရအားပေးပါเนาะကျွန်တော်တို့ကတော့ထိုင်းနဲ့မြန်မာနဲ့ခက်တဲ့ပွဲတိုင်းကျွန်တော်မြန်မာပဲအားပေးမယ်ဗျာเนาะဟုတ်ပါပါဗျာဟာဒီပတ်ကတော်တော်ကောင်းတဲ့ပတ်ပဲကောင်းပါ့မို့ဟုတ်ကဲ့ကွန်မောင်ရေအပတ်ကိုသေးလေးနဲ့အောင်မယ်2-1ဖြစ်သွားပြီမနော်အပတ်ကိုသေးလေးမပူလားကျောင်းတရားရဲ့ခြေခွင်းမာယာတွေကတော့တမတ်ထက်ရသွားပြန်ပြီဗျ2-1ပါဗျ2-1ဟုတ်ကဲ့ပြီလားဗျကျောင်းသားဒီနိုင်မလို့ထင်နေပြန်နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ ควอเตอร์ပြန်ကျောင်းဆရာနေပြီးတော့ကျွန်တော်တို့ပထမဆုံးကျောင်းဆရာဖြစ်သွားပြီဗျနာမည်ပြောင်းသွားပြီဗျနော်ကျောင်းဆရာတမတ်စာလည်းပြောင်းတာဝမ်းမနော်ဟုတ်ပါတယ်နော်အပတ်ကတော့မာယာများတဲ့ကစားသမားတယောက်ပါဗျအမှန်ပါတယ်ဒီဒီကိုတော့ဘောလို့ရတော့ဟဲ့ကောင်းတယ်ဝဟဲ့ကြရဲဟိုကောင်းပါမယ်နော်အပတ်ဝမ်းစုပါလောင်းကြီးပြောမြန်မာအမှန်ပါတယ်နော်ကျွန်တော်ကမြန်မာပဲဗျကောင်းကြီးရပြောတော့ဘူးဗျတော့ဘီယာဆိုတော့မြန်မာမတော့ဘူးဗျနော်ဟွာတိုင်းမကိုင်းလို့28လို့ပြောပြီးရတယ်နော်တိုင်းကတော့ကောင်းတယ်ရောလေးအားပေးလို့ကျေးဇူးတင်ပါဗျာနော်ဟုတ်ကဲ့ပါကျေးဇူးပါဗျာနော်မှန်တယ်ဗျကျွန်တော်ဒီပွဲတော့ចောင်းစရာအားပေးရမယ်ဗျာနော်ကောင်းတယ်ဗျာဟောဟောပါလေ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 ဟောပါ
ူဟောပါဟောပါလားဒီကလေးဘွားပုဒ္ဒါနာနည်းနည်းလေးလွှဲချက်ဝန္ဒနာချင်းများလမ်းချက်လေးနဲ့ကူညီပါအောင်များနော်ချားဝန္ဒနာချင်းများလည်းကြည့်ရှုလို့အောင်ပါဒါကျွန်တော်ပြရလိုင်းမကောင်းကြည့်ရနည်းနည်းမောင်းတဲ့အဆင်ပြေစမပြေဘူးဆိုရင်ဝန္ဒနာချင်းလေးပွဲကောင်းလေးကိုလိုင်းကောင်းလေးကြည့်ရှုဖို့အတွက်ကျွန်တော်အဆင်ပြေရပြရဝင်ကြည့်နိုင်ပါကြနော်အားလုံးကိုကျေးဇူးပါဗျပိုင်းနေတာကြတူဟောပါကောင်းလေးတူကွာအာဒါရပ်လို့လို့နေလဲလုံးတော့ကွာမလေးကနေအားပေးနေတယ်တော့ဒီကောင်ကနေလိုင်းလွင်နေပါတယ်နော်ပြရထောက်ခါမကြမ်းပါဟေးချုံမရတော့ကောင်းတယ်ကြာနော်ကျောင်းတယ်ထည့်တာထက်ထည့်တယ်ကြာပြန်ထည့်တယ်နော်အပတ်ကိုကျောင်းရထည့်နေတယ်နော်အပတ်ကလည်းပြန်ထည့်တယ်ဗျာနော်ဦးရသူပြန်ကိုပြန်ထည့်နေတယ်နော်အပတ်ကထည့်လိုက်ဆရာလေးကထည့်လိုက်နေတယ်နော်ကျောင်းပြကျောင်းပြကျောင်းပြဟုတ်ပါဘူးကိုမမေမင်္ဂလာပါဗျာနော်โอเคป่ะกูเหมียวๆอ่ะนี่โดนแล้วชิเลยยะถ่าเออกูมีชื่อดีป่ะยาวยาวแล้วเดี๋ยวเอาโทรศัพท์ไปแล้วครับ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 တို့ပါဟာဆက်ပါဘယ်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 ပတ်ကောင်းနေမှာကြောင်းစရာအပုတ်စီစာထည့်နေတယ်ကျွန်တော်အပတ်ကတော့ဒီနေ့မှာတော့မာယာများလား6000နာလားရုပ်ရှင်ရိုက်တာတော့မသိပြန်တော့နေအနာတရားဖြစ်နေပြန်အားပေးနေရဟုတ်ကဲ့ကျေးဇူးပါပဲနော်ဘာမှမလုပ်ပါနဲ့ကောင်းကားနေရှိသလားတဲ့ပွဲပြန်ဆိုင်ဖြစ်ပါတယ်ပြန်နော်တော့တောင်းကြပါလူမျိုးကျောင်းစာကရင်မှာဆုံးမြတ်မှုပဲကျွန်တော်ရဲ့အောက်မှာထိုင်ဟုတ်ပါတယ်ဟုတ်ကဲ့ပါမင်္ဂလာပါနော်ဟုတ်ပါအဲ့ကမင်္ဂလာပါလားနော်ကျွန်တော်ပေးနေလိုက်ရင်ချင်းလေးလုပ်ပြီးကိုမျိုးရဲ့ဝါသာချင်းပြောက်ချင်းစီတောင်းလဲကျေးဇူးပါကြနော်နော်အားနေကအားပြီးစိတ်တဲ့နေအားပြီးကလည်းများအားပြီးပါပြီဟုတ်ကဲ့ပါဗျဝီဘောနေနော်2 3ပါ2 3ပါဗျာเนาะဟုတ်တယ်ဗျာပတ်ကတော့တော့ထက်ထက်သွားပြီဗျာအိမ်မွာဆင်းရမှာပါဒီဒီမာနေเนาะမာယာတွေနဲ့ကျွန်တော်ရတာဆုံးနေပွဲကြီးနေရဖြစ်ပါတယ်ဟုတ်တယ်ဟောတော့တော့ဘယ်မှာမလောင်းဗျာเนาะကျွန်တော်ကြောင်းစရာပဲအားပေးမယ်ဗျာ2 3ပါဗျာဘာလို့ကြီးကလာခုကအဲ့ဒီပါ3 2 1 2ပါ2 2ပါဟုတ်ကဲ့လာရတယ်ကျွန်တော်ဟုတ်ကဲ့ပါလေပိုင်းလေတိုင်းချက်တယ်တော့ပိုကောင်းတယ်လားဟာဟိုးအပတ်ကတော့မထင်မထင်ယူကန်သွားပြီနော်အပတ်အမားရအများများလုံးတယ်ဗျအပတ်ကဘာလို့မှမလုပ်ဘူးကျွန်တော်အပတ်တည်းကလူသားတွေဒုက္ခရောက်နေတယ်အပတ်တည်းကြောင့်ပါဒီဘက်ကလည်းဒုက္ခတွေပေးနေပြီကျောင်းပြရတော့ညကျောင်းချင်းနေကောင်းလာကောင်းပါတော့သူးသူးပါဗျာနော်ကျောင်းပြတော့ဓမ္မတာနဲ့ဥစ္စာလာဗျာဟုတ်ကဲ့ပါကိုမင်းမင်္ဂလာပါဗျာ3 2ပါနော်3 2ပါပဲနော်အပတ်ရဲ့ခြေဝင်တော့ဝေးသားတော့ကျောင်းပြရစပစ်ပြန်လည်ရရှိပါပြီဗျာအာမလုပ်ပါနဲ့ဗျာအဲကြီးဘလောက်လဲဒီဘွဲရ10ကရမ်းကြော်မယ်ဗျာနော်
วุ้ยเราดีกว่าไม่ได้โอ้วุ้ยนะก่อนวุ้ยเราไปไหนมาโอ้ไปเลยก็เราวุ้ยเลยกูเจ๊กันมึงเนี่ยตอนนี้นะกูอยู่ชื่อตัวแทนกูเจ๊กันมึงเอาอยู่กันเลยเขาเลยจะจามาเดี๋ยวนะก้องเลยเดี๋ยวจ้องเดี๋ยวเอามาอีกเนี่ยเฮ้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 
เดี๋ยวอากาศเทรนนิ่งเขาเนี่ยไล่หนุ่นนะคือเพื่ออับไปโฟอ่ะมาดูผิดตัวไปมั้ยเนาะไอ้เราเล่นตรงอ่ะไม่ชื่อတော့ပါဘူးเล่นตรงอ่ะป่วยอ่ะไม่ชื่อได้อยู่ป่ะเนาะทีนี้มาเล่นตรงอ่ะเปลี่ยนมาบาบียังเนาะโกอ๋อจ้องเสียตรงๆๆเนี่ยเนเน่จ้องอยู่นะเนาะโกอ๋อบาชูอัปก็ละมายาญาดิมั้ยเนาะပတ်သေးတော့ပေါ့ဗျာ။ပကရာကျွန်တော်ကနည်းအနာရပြပြောတွေ့ရပြီနော်။ပတ်သေးတော့ပေါ့ဗျာနော်။ဟုတ်ကဲ့ဟုတ်ကဲ့။ကြောက်သေးပါ။ကြောက်သေးပေါက်နေပါပြီเนาะအပတ်ဘာကတော့ကြောက်ပြီးတော့ကြောက်သေးထွက်နေပြီเนาะအပတ်ပြဲသွားပြီဗျအပတ်ပြဲလို့အပတ်သေးတဲ့ပေါက်တွေတိုက်ရောက်ပါတယ်เนาะဘာမှမဖြစ်ဘူးလည်းအားကိုးနေပါတယ်ဆရာကဘာကလေးမလဲကြီးကြီးပါရင်ဒီပေါက်ကြီးတော့ဒီပေါက်ကြီးတော့ကျောင်းတွေကျောင်းတွေကျောက်တော့ကြီးတယ်ခင်ဗျာ။ဘာသာတော့ကြီးပါလေ။တော်တင်တဲ့အာကာတဲ့ပဲကြီးနေတယ်လာပါမယ်နော်။ကျွန်တော်တို့ကဘာလို့ပါလဲ။ပတ်တယ်လို့ကြွယ်ပြီးကျွန်တော်တို့ကြွယ်ပါလားနော်။မှန်ရဲ့နော်ကျွန်တော်အပတ်နာပြီးပြဲသွားပြီနော်အပတ်ပြဲသွားပေါ့ဗျာ။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နာနေတာကြီးပဲဟုတ်ပါရဲ့နော်ကြားတယ်တော့ရဟုတ်ပါတယ်ဗျာဘယ်မစားနဲ့တောင်းမယ်စားတော့ကဥနာလားဥမာတော်ချစ်လို့
ချစ်ခင်လို့ပြောတာ။ဟုတ်ပါပြီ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 ။ဟုတ
နော် 5-4 ဖြစ်သွားပြန်ပြီနော4-5 ပါဗျာနော4ပါ5 4ပါနော်ကျွန်တော်4ပြောက်ရှိတဲ့4ပြောက်ရှိတဲ့အပတ်ကဒဲဝါပုတ်သွားတယ်ဗျအကုန်လုံးချုပ်ပြမယ်နော်တမင်းသားသားတော့ပြရအောင်ကောင်းနေဗျာ4 5ပါဗျာ4 5ပြတ်သွားပြန်နော်အပ္ပလုံနဲ့ကိုလုံနဲ့အပ္ပလုံနဲ့ကိုလုံနဲ့ဟာဟုတ်ကောင်းပါပြီနော်အပ္ပ fight for ဗျာပါရရှိခွင့်စကေးရတယ်ဟိုကကောမတိကျလုံးနေဆိုရမယ်ဗျာနော်
ดูว่าเขาเดี๋ยวจะจ้องเสียรู้ได้ไปด้วยชีวิตเจ็บแบบสกิลยาเลยแล้วว่ากองไหนไปเนาะโบ้ไปเลยเนาะโบ้ไปไปเลยเนาะที่เดียวจะจ้องเสียเลยไม่ได้เนาะว่าจะปากกาจะปิดตากองเลยจ้องเสียจะวิ่งกองเลยเขาเดี๋ยวนะดีเว้ยอย่าจะโน้ตดีทำไมอย่าผมมาเร็วอย่าไปรู้ไปมาเร็วนะเขาเดี๋ยวจะโน้ตเว้ยกันเราจะไปจะโน้ตเว้ยมีโน้ตเว้ยละเด็กกูจะโน้ตจะโน้ตดีเจ้าดีเจยังไงดีกว่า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 ละบ่าวีเฟลูเฟลูดีกว่าดีเจเฟลูว่าปากกาจะได้ปิดครับผมนะครับแล้วจะได้เลยเสียงผมชื่ออะไรชื่ออะไรโอเคครับพูดให้มาโอ้มายก๊อดโอ้มีเส้นเอาดีเลยดีอ่ะดีอ่ะดีอ่ะเราดีกว่าดิกล้าพี่อ่ะดูอ่ะတော့ကျွန်တော်တို့ကျွန်တော်တွေကတော့အရင်နေရမှာပဲနော်။ဟာကဒီဒီကြီးနေရပါတယ်။တော့ညောင်းတော့ပြီ။ဘေးကကြီးရသူတွေကစံညောင်းမဲ့အခွက်ပါ။တမတ်တမတ်ရောက်ဖို့မလိုဘူးပြနော်ဒီပွဲကြီးကတော့။ဒီလေနောက်ကကြီးဘေးကကြီးကောင်းမှုရယ်။ဟိုဒိဟိုဒိဟိုဒိမရတော့ဘူးကွเนาะကျွန်တော်အစားမှာပို့တင်တာပြပွဲမစားချင်မှအဆင်ပြေမယ်เนาะဟဲ့អော်ပေးတာဖိုက်ဖို့ဖိုက်ဟောပါမြန်မာလိုလဲអော်လို့ရအင်္ဂလိပ်လိုလဲអော်လို့ငါတက်တာကျွန်တော်ဒီပွဲတွေကတော့တမတ်ရဖို့မလိုဘူးပြเนาะဖိုက်ကဒီပတ်ထမတ်ကြည့်ကြတယ်ခဏကြီးတမတ်ရဖို့မလိုဘူးပြဒီချက်ပြန်ပွဲတွေကဒါကျွန်တော်အပတ်ရဲ့ရှိခွင်စတိစကေးရလဲကောင်းမသလိုကျောင်းဆရာရဲ့ရှိခွင်တွေကလည်းတကယ်တိကျရလို့ဆိုရမှာပြเนาะအာစစ်ဖိုက်ဖြစ်သွားပြီနော်စစ်ဖိုက်ဖြစ်သွားပြီနော်ဒါဆိုတော့ဘာလို့ဒီစိတ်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 ရတယ်ပြန်ပြနော်ဖိုက်ရင်ပရမသူပရမသူဆရာလေးပြောပါဦးခက်ဘာသာပြန်မို့တော့ဟုတ်ပါတယ်ကိုရာကကျွန်တော်တို့မနေ့ကကျွန်တော်တို့လက်သုံးအောင်နဲ့ထိုင်းကစားမိုင်းနဲ့ခက်တဲ့ကွင်းမှာပဲဗျနော်မှန်ပါတယ်ဗျ好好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 好
5 5 ပါဗျာเนาะဟုတ်ကဲ့ပါကိုပြုတ်ကိုရေမင်္ဂလာပါเนาะကိုမလေးရှားကအပိနေရေဟုတ်ကဲ့ပါအပိတဲ့ဝန္ဒနာရှင်ပြောင်းရှင်းနေတော့ကျေးဇူးပါဗျာเนาะမှန်ပါတယ်ကျွန်တော်တို့မနေ့ရက်လည်းကွင်းပါเนาะမနေ့ရက်ကျွန်တော်တို့ဖိုင်နယ်ခက်တဲ့ကွင်းပါဗျာ10 5ပါဗျာเนาะဝန္ဒနာရှင်များလည်းခြေရင်းနဲ့ကိုကြီးပေါင်းဗျာတော့ဘယ်ဘိုင်းပါလဲ။ဟုတ်ပါတယ်။ဒါကြည့်ရအောင်။ဆက်လုပ်ပါမယ်နော်။လက်မထိုင်ရဘူး။ဟုတ်ကဲ့ပါ။ဒါကဒီကောင်ကြီးကောင်ကြီးကောင်။ကြောက်ပြီ။ဒီကမတိုက်ရဘူး။ဟုတ်တယ်ဗျာနော်။ဘက်ကဒီစီးပြီးပါ။ကိုယ်ထည့်တဲ့တာ။ကြောက်ပြီ။ကြောက်ကြည့်လိုက်ဒီဘက်ကကိုရဲဦးရမယ်။ကြီးကိုကျော်တဲ့။ဟေးဝိုင်းစပါနော်ကျောင်းစရာပါပဲကျောင်းစရာပါကျောင်းစရာပါပဲကျောင်းစရာပါပဲအပနဲ့ကျောင်းစရာတော့ရှိခွေနေရဘယ်ညာကျိုးနေမှာနော်ကျွန်တော်ဗျလောင်းကြနေရပါဗျနိုင်လဲဆိုတော့တော့ကြည့်အောင်ရှိခွေကြီးပြတော့ကျောင်းနိုင်ပါဘူးရာလူပါဦးရချင်းခွေကြောင့်မချရဘူးရှိခွေကြောင့်ချရတယ်နော်ဒီမှာကောင်းရတယ်ဗျပိုင်းလဲပါဟုတ်ကဲ့ကျွန်တော်မရရင်ဘာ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 ဘ啊嘿嘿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 好了，先弄到这。好。十块吧。十块吧。你那块 OK 吧？不好意思，那块不带那块费的吧？好。那个。你那块没要吗？那块。啊？啊？喂。对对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 对哦 7-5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 แกชอบไปไล่เนี่ยเนี่ยเนี่ยฮะอกองเဟုတ်34တယ်ကွာ34တယ်ကွာ70တယ်နော်ကိုလုံးပေးကြတော့ရက်ဆက်ပါနော်34အောင်ပေးလိုက်ပါ34 34တောင်းမရှိ85ကို34ပေးရတာနော်ပတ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 ်啊老板慢来快吧
ပါနိုင်ဖိုက်ပါဖိုက်နိုင်ပါမဖိုက်နိုင်ပါဟုတ်တယ်တော့ဘယ်တော့မပေးဘူးဟာမနိုင်ဖိုက်ပါဟုတ်တယ်ချုပ်ရေးဟုတ်တယ်ဟုတ်တယ်ဟုတ်ပါတော့ဆရာလေးရင်းတော့ရအောင်ပါဗျာနော်မဖိုက်နိုင်ပါဟုတ်ပါတော့ဗျာဖိုက်နိုင်ပါဗျာဟုတ်ပါဗျာဒီလိုပြီးနေပြီးရောက်တော့ရောက်တော့ဒီတားကဒီမှာဒီလိုတားကိုသိရင်တော့ရောက်ရမှာတော့တော်တော်များများဘူးပါဗျာတော့ဘောတော့မှန်ကြည့်လို့ပါဒီကတော့တာမဟုတ်ဘူးဗျာတော့လည်းဆက်လို့ရတယ်တော်ရမစစ်နိုင်ပါကျောင်းကတမတက်သွားပြီစစ်နိုင်ပါဗျာကျောင်းလေးကဖြစ်ပါလေဟုတ်ပါရဲ့သွားပါလေဘာလို့ဒီကိစ္စမှာဆိုရင်ဒီကိစ္စဆိုရင်ဖြင့်စစ်ကောစစ်နိုင်ပါလားကျောင်းရရဲ့ဇာဘက်ဒီလိုလားဆက်ကဘက်တန်းရခဲ့လဲဆိုတော့ဂိမ်းပြီကြာတော့စစ်နိုင်ပါမယ်နော်ဘာလဲဒါရီရတော့ဟုတ်ကဲ့ရှေ့7 9ပါဒီကိလေသာတွေလည်းလုပ်ရတယ်ကြောင်းပြရတယ်ဒီတိမ်ပါဆိုရင်တော့ဟုတ်ပြီဟုတ်ပြီဒီကိလေသာရှင်မဟုတ်ဘူးဆက်တော့9ပါဗျာဆက်တော့9ပါဗျာဟုတ်တော့ဟုတ်တယ်7 9ဖြစ်သွားရောကြောင်းဆက်တမနံပါတ်တက်လာရအကြည့်ရယ်ဘယ်ချက်ပါလေးဒီရယ်ရရှိတာလေးရှိရှိကတော့ပြန်လာအောင်ပြန်လာပြန်လို့မလိဘစိတ်ချတာဟုတ်တယ်ဒီကိလေသာဟုတ်เดี๋ยวอ่ะครับไปเก็บที่ด้านหน้าจะออกมาเนาะโอเคครับโอเคครับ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 มา97มาครับไม่เข้ามาจองจองครับพี่งานนี้แกมาจองครับนี่นี่ครับอ้าวจองแล้วนะจองแล้วตายตายครับเย้ๆๆๆเลยมาครับพี่ครับอย่าๆอย่ายูนิฟอร์ม2ว่ะอีกอ่ะเนาะสนิทชุบมาตัวกลางอ่ะ
ရှင်ဝင်ရတော့လားရှင်ဝင်ရတော့ပြပြတို့အားလာပါလားမောမောရတော့လာလာဟေးဟေးအိမ်နောင်ရောရတော့ဟေးပါပါတော့ရာကြီးပြန်ပြန်တော့ဘယ်နောက်မှအောင်ဟာဆက်လာလေဟုတ်လားဟာမေးရယ်ပတ်တဲ့မေးရယ်ဟေးကျင်းမှာလာသူတရားတန်သေးတယ်ဟုတ်လားအိမ်နိုင်ပါဗျ24နာသေးရတာတရားတန်သေးဒီမှာလာလေဟောတလားရေပေါ်喂喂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 哦來來吧對了你在這裡來來吧變了我要來了如果嘛怎麼應該背我們趕來啊對了怎麼應該背我趕來對不對你來了背的趕來背的趕來超拿了超拿了拜見來來吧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 變了ကောင်းတယ်ဗျာနော်နှစ်ဖက်လုံးကတကယ်ကိုကောင်းပါပြီဗျာနော်လောက်ကြည့်ရအောင်ကောင်းပါဟာနိုင်အိတ်တကားနော်ကြည့်ရဆိုရတော့လည်းမာရင်မှုဆိုတော့ရှိမှာပဲဗျာနော်ဟုတ်ပါနိုင်ရှိပါဟာတော့ရှိတယ်သူတွေကဆုံးတယ်နော်ဟာတော့ရှိတာပါနိုင်အိတ်ပါနော်ဒီကတည်းကဒီနေ့မှာကျင်းနေတယ်ဆိုတော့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 ဒီကတည်းကဒီနေ့မှာကျင်းအမာရီယာဘူးဒီစကားပြောလဲရအောင်ဟိုရိုက်ရတယ်ဟေးကောင်းတယ်ဗျာကောင်းတယ်ဗျာလုံးဝဟေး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 အဲ့ဒါပဲကြီးရတော့ဗျာသူတည့်ရဖို့ဟုတ်တယ်ဟုတ်တယ်ဘူရီအားပါဟိုဒီစနေနေ့ကနေရှင်းတာတော့ဒီတပတ်ကတော့ဒီရချင်းကနေ့ပွဲ3နာရီလောက်စားမယ်ဗျာဟုတ်တက်ပြီးရအကြည့်ရနေတဲ့လူရှာဝေးမှုတွေတက်ပြီးတော့လဲပပါတော့ကြွားရအောင်နော်တော်တော့ဘလို့တော်တော်လေးကြောက်ကုန်တော့လည်းနေနေကြွားရအောင်ဟာဟာအဲ့ဒါအဲ့ဒါကိုသိရရှိရအောင်ပါ။ဟုတ်ပါရဲ့။အားလုံးပဲ။
我睡没爱买西拉锅了，西拉一边。好呀，我不玩了呀，把奶喝吧，把奶喝不玩呀，把不玩呀。奶喝不玩吗？就是呀，也煮的，我们这边煮的嘛，煮的。哦，哎，一刀一刀嘛，呀。把奶喝吧，你这样他们都啥来着？来，欧巴的，来，欧巴的。Hello。来一个，耶！你不会舞蹈的？那你在哪里吗？我叫什么？我叫什么？我叫什么？我人来哦，还有那个那个那边西边那边呢？在哪一边多一点呢？你回来了，你把那龙队的龙队带嘛？哎呀，我把一点龙太阳的阿皮的记录了，来吧，帮忙的，好吧嘞，阿皮在过一把，哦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 。哦，这边奶，我是那那奶的，那奶嘛，喏。好好，好好，好好。好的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 。好好。你那你那来的？喂喂！哎呀，妈的呀，妈来人来吗？就是呀。妈来人来吗？挂掉了。六块，五点六啊！好，好，好，呀，欧雷！好嘞吧，酷酷炫啊！也只啊呗，那只能酷白，不然那白皮白的，只能白的，啊，阿皮棒的，喏。乌龙表皮白的，特别的，底下的。今天没得问题，阿皮白的，今天白的，喏。哎，张家，张家，张家，麦哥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 ，那我就拿了。把砖拿嘛。这些地方我读完了，别吧，这边。妈，好奶吧？好奶，好奶，这个月咯。妈，好奶吧？妈，好奶吧？红奶嘛的，好，好的，走的呀，呗，都。
ပါလားကျောင်းတက်ဘေးရလဲဟိုအုပ်ကြီးလေကွာသူ့စီအုပ်ကြီးလေကွာဟုတ်နိုင်ပါဟုတ်နိုင်ပါဟုတ်နိုင်ပါဗျာကျောင်းဆရာပဲကွာလေးဟေးကျောင်းဆရာမတ်တော်ရမတ်ပိုင်းနိုင်ပါဟုတ်နိုင်ပါမပိုင်းနိုင်ပါကျောင်းဆရာကျောင်းဆရာပိုင်းနိုင်ပါတော့ပြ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 တော့ဘေးကောင်းနေရအောင်ကျဲလွားပါ။ဝိုင်းနိုင်ပါ။မပွိုင်းနိုင်ပါ။ကျတော့ကျင်းမေးလို့ပါလို့နော်။ဟေး။ဟေး၊ကျောင်းပြရမယ်။ကျွန်မကူတာအရရနိုင်တယ်ဆိုရင်ကတော့ဘာလို့ပွဲပြီးစိုးလိုက်ပြန်နော်။ကျောင်းဆရာ၊ကျောင်းဆရာပါပဲဗျာနော်။ကျောင်းပြရမယ်။ကျောင်းပြရမယ်။เจ้าเตียแม่เจ้าเตียเจ้าเตียแม่เจ้าเตียแม่เจ้าเตียแม่ถ้าผมป้าบลาสิดีใช่ๆเจ้าเตียบ้างเลยนะเจ้าเสียทิ้งหน้าดิครับปีซ้อมมาแล้วพี่อ่ะ15โกมาเนี่ยเจ้าเตียไหนตัวไปเลยครับကျောင်းဆရာတော့ပြောင်းလို့ရမှာမဟုတ်ရောကျောင်းဆရာကျောင်းဆရာကစကားမပြောမနဲ့ကျောင်းဆရာနိုင်သွားပါလေဘာမှနိုင်သွားပါလေဟုတ်ကျောင်းဆရာကျောင်းတို့ကဘာလို့ပြောမှာလဲကျောင်းဆရာကဘယ်လိုဆက်လုပ်အားပေးအောင်